Internet Pay Payment ကို MLA Application မှာလွယ်ကူမြန်ဆန်စွာ Pay ပေးရှင်နိုင်ပါပြီ။ MLA Application ကို Google Play Store, Huawei App Gallery နဲ့ Apple App Store ကနေ download ပြုလုပ်ပြီး install ပြုလုပ်ပါ။ MLA Application ကိုဖွင့်မှာ Wi-Fi Fiber ကိုနှိပ်ပေးပါ။ MLA တက်စစ်စင်ကစာရင်းပေးသွင်းထားတဲ့ဖုန်းနံပါတ်ကိုရိုက်ထည့်ပေးပါ။ SMS မှာကြာလာတဲ့ကုတ်ကိုရိုက်ထည့်ပေးပြီး login ကိုနှိပ်ပါ။ Invoice ကိုနှိပ်ပါ။ Page ကိုနှိပ်ပါမိမိပေးဆောင်လို့ဒီလာလိုက် select ပေးပြီး confirm နှိပ်ပေးပါ OK ကိုနှိပ်ပေးပါ MQR ကိုနှိပ်ပေးပါ download QR ကိုနှိပ်ပြီးမိမိဖုန်း gallery တွင်တင်ပေးပါမိမိပေးဆောင်လို့ဒီ app ထဲဝင်ပေးပါ scan တွင်မိမိစီထားသော QR scan ကိုထည့်ပေးပါပေးဆောင်လို့ဒီ app ရဲ့ password ကိုရိုက်ထည့်ပြီးပေးဆောင်နိုင်ပါပြီMLA Application မှာဝန်ဆောင်ကအခမဲ့ဖြင့်မြည်သည့်အချိန်မြည်သည့်နေရာတွင်မဆိုအင်တာနက်ချိတ်ဆက်ထားရုံဖြင့်လွယ်ကူစွာပေးရှင်နိုင်မှာဖြစ်ပါတယ်ရှင်။